1964 ခုနှစ်မြန်မာနိုင်ငံတရားစီရင်တော်စာမျက်နှာနံပါတ် 88 ဥပရှင်နှင့်ဦးမောင်စိန်ဤစီရင်တော် audio ပုဂ္ဂိုလ်အထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဥသက်ပိုင်ဝင်းမှဖတ်ကြားခြင်းဖြစ်ပါသည်တရားမှပထမအယူခံမှုတရားရုံးချုပ်တရားသူကြီးဦးအောင်မြင့်ရှိတွင်ဥပရှင်နှင့်ဦးမောင်စိန်တိချသက်တာခွင့်အဥပဒေပုံမှန် 40 နှစ်အရာမဟာကျညာပေးရန်ဆွဲဆိုမှုကာလစည်းကမ်းသက်ဥပဒေပုံမှန် 28 ပါပြဋ္ဌာန်းချက်ကိုအကြောင်းပြု၍မိမိပိုင်ပစ္စည်းဖြစ်ကြောင်းမဟာကျညာပေးရန်ဆွဲဆိုခွင့်မရှိခြင်းဆုံးဖြတ်ချက်ကာလစည်းကမ်းသက်အဥပဒေပုံမှန် 28 သည်စံကျင်လက်ရှိရထားသူ၏ပိုင်ဆိုင်ခွင့်ရသွားပြီဟုပြဋ္ဌာန်းထားခြင်းမဟုတ်တရားဆွဲဆိုရမည်သူ၌ပစ္စည်းတွင်အခွင့်အရေးမရှိတော့ကြောင်းသာပြဋ္ဌာန်းထားခြင်းဖြစ်သည်ထို့ကြောင့်မူလယုံကတရားလိုသည်စံကျင်လက်ရှိထားခြင်းဖြင့်ပိုင်ရှင်အဖြစ်သို့မရောက်ယူဆိုကတိချသက်သက်ခွင့်ဥပဒေပုံမှန် 40 နှစ်တွင်အကျုံးမဝင်သဖြင့်ဆွဲဆိုသောအမှုကိုပတ်လက်ခြင်းမှာမှားသည်ဟုမဆိုနိုင်ပေအယူခံတရားလိုအတွက်ဥက္ကင်မောင်ချိုတရားရုံးချုပ်ရှိနေအယူခံတရားပြိုင်အတွက်ဦးလှမျိုးတရားရုံးချုပ်ရှိနေရန်ကုန်တိုင်းတရားရုံးတရားမ1993ခုနှစ်တရားမကြီးမှုအမှတ်46မင်္ဂလာတောင်ညွတွင်ဥပရှင်ကမင်္ဂလာတောင်ညွမြို့နယ်ကံတော်ကလေးရပ်ကွက်115 136 116 A 116 B မြေတိုင်းရပ်ကွက်အမှတ်12 K လူနေရပ်ကွက်အမှတ် S1 မြေချင်း Area 384A ကရှိမြေကွက်၏12ပေ80ပေအကျယ်အဝန်းရှိသောမြေကွက်မှာမိမိပိုင်ပစ္စည်းဖြစ်ကြောင်းမဟာကျညာပေးရန်ဥမုံစိန်အပေါ်ဆွဲဆိုသည်အစိုးအခြေအရာမူလတိုင်းတရားရုံးကအောက်ပညင်းချက်ကိုပနာမညင်းချက်အဖြစ်ထုတ်ပေးခဲ့သည်တရားလိုသည်ဤအမှုကိုဤပုံစံအတိုင်းဆွဲဆိုခွင့်မရှိဆိုတာမှန်သလားပနာမငင်းချက်နှင့်ပတ်သက်၍တိုင်းတရားရုံးကနှစ်ဖက်ကိုကြားနာပြီးနောက်ဥပရှင်ဆွဲဆိုသောအမှုကိုပလက်လိုက်သည်တိုင်းတရားရုံး၏စီရင်ချက်နှင့်ဒီဂရီကိုဥပရှင်ကမကျေနပ်သဖြင့်တရားရုံးချုပ်တွင်ဤတရားမှပထမအယူခံကိုတင်သွင်းခြင်းဖြစ်သည်ဤယူခံ၌ဥပရှင်ကအဓိကတင်ပြသည်မှာမိမိသည်အချင်းဖြစ်မြေတွင်အယူခံတရားပြိုင်အားဆန့်ကျင်ပြီးစနနစ်ကျော်လက်ရှိနေထိုင်လာခြင်းဖြစ်ကြောင်းကာလစည်းကမ်းသက်အဥပဒေပထမစရာအမှတ်စဉ် 144 အရာအယူခံတရားပြိုင်သည်မိမိကိုနှင်ထုတ်ခွင့်မရှိတော့ကြောင်းအယူခံတရားပြိုင်၏အချင်းဖြစ်မြေနှင့်ဆက်လျင်းသည့်ပိုင်ဆိုင်ခွင့်မှာလေရင်းအဥပဒေပုံမှန် 28 အရာချုပ်ငြိမ်းသွားပြီဖြစ်၍ဥပဒေအရာမိမိသည်ရင်းပစ္စည်းတွင်ပိုင်ဆိုင်ခွင့်ရရှိလာကြောင်းသို့ဖြစ်၍မူလတရားရုံးကမိမိအမှုကိုပတ်လက်ခြင်းမှာမှားယွင်းကြောင်းအဓိကတင်ပြသည်ဤအမှုတွင်အဓိကဆုံးဖြတ်ရန်မှာကာလစည်းကမ်းသက်အဥပဒေပုံမှန် 28 အရာအယူခံတရားပြိုင်အနေဖြင့်အချင်းဖြစ်မြေ၏ပိုင်ဆိုင်ခွင့်မှာကုန်ဆုံးပြည့်စဲသွားပြီဖြစ်၍ယင်းပစ္စည်းကိုလက်ရှိနေထိုင်သူအယူခံတရားလိုကသူပိုင်ပစ္စည်းအဖြစ်ကျင်ညာပြဋ္ဌာန်းပြီးရန်ဆွဲဆိုခွင့်ရှိမရှိဟူ၍ဖြစ်သည်ကာလစည်းကမ်းသက်အဥပဒေပုံမှန် 28 ပြဋ္ဌာန်းချက်မှာပစ္စည်းလက်ရောက်ရလိုမှုအတွက်တရားဆွဲဆိုရန်သတ်မှတ်ထားသောကာလစည်းကမ်းသက်ကျော်လွန်လျှင်တရားဆွဲဆိုမည်သူအနေဖြင့်ထိုပစ္စည်းတွင်ရှိသောအခွင့်အရေးများကုန်ဆုံးပြည့်စဲသွားပြီဖြစ်ကြောင်းပြဋ္ဌာန်းနာခြင်းဖြစ်သည်။ယင်းပြဋ္ဌာန်းချက်ကြောင့်ပစ္စည်းလက်ရှိဖြစ်နေသူသည်ထိုပစ္စည်းကိုပိုင်ဆိုင်သွားပြီဟုမှတ်ယူရန်မဟုတ်ပေ။ဒေါငန်လွေပါ၈နှင့်ဒေါတွဲလျံပါ၃အမှုတွင်လည်းထိုသဘောအတိုင်းထုံးပြုတ်ဆုံးဖြတ်ထားခြင်းဖြစ်သည်ယူခန်တရလူ၏အကျိုးဆောင်ကြီးကဥစိန်တုတ်ပါ၅နှင့်ဒေါ်သိန်းညအပြန်အလှန်အမှုတွင်စန့်ကျင်လက်ရှိထားခြင်းနှင့်ဆက်လျင်း၍အရေးဆိုသူသည်အချင်းဖြစ်ပစ္စည်းကိုအမှန်တကယ်လက်ရှိဖြစ်ရန်လိုသည်ဟုလမ်းညွှန်သုံးသပ်ထားရာစန့်ကျင်လက်ရှိနေသူများ၏ဥပဒေပါအခွင့်အရေးကိုငြင်းဆိုလာသည့်ကိစ္စတွင်လက်ရှိနေသူများအနေဖြင့်တရားဆွဲဆိုရန်အခွင့်အရေးရှိကြောင်းတရားသက်သာခွင့်အဥပဒေပုံမှန် 40 နှစ်အရာတရားဥပဒေနှင့်အညီရရှိသောအခွင့်အရေးကိုတစ်စုံတစ်ယောက်ကငြင်းဆိုလာလျင်ထို့အခွင့်အရေးရှိကြောင်း
Jinya Biatan Bina di Ilia, Mula Tia Yunga, a Muswesobo Mayuin di Suga, a Mupala Kejima Mayuin Jiao Shao Lady. Topin, Usain Do Bangane, Dotenya a Musian Tondri, Sanjin Lashi Tadua, a Queen Ye Beta Balia, Dongan Leba Shinne, Dotrelian Bato, a Musian Tonga, Sanjin Lashi Tadu E a Queen Yego Pipin Tajima, Sian Dona Cook Gwella Neva Jaule, Shao Lady. Usain do bangane, dotenya a pian la mudri, de yellow di, a chimpy busy drin, dombo nabo by sanjang, moha jinya yi, busy quo ribi and swissu jin piti. De yabian baga, tobi sigo, sanjin lashi target the a queen yipin kukandi. Do dot de yabian ma, a chimpy busy drin, ingamia ta the pin, sanjin lashi tajin is salin yi, a yesu do di. A champion pisigo, a madagay leshi pi and lubidi. A nachara dumia leshi pio miapi. Ukimo, deabi no, a mal leshi piti hu, masonai bi. Tojao mula yonga, ukimo no di, a champion pisi miago. Sananijo leshi tage di hu, go you some piacima, ma yun bi di hu, some piacin piti. Ye mudri, sanji leshi a queen ye dansu ludi, deabi piti. Moodwing, Sanjin Lashi a queen ye danso duma, the yellow pity. Dongan lepa shinne, Dodrelian bato moodwing lay, Sanjin Lashi a queen ye danso duma, the yellow mia pity. Tojang, you can the yellow e a jozao ji shall lay the ghetto, seeing don't cook gwella lady so the go, lacan yam a pin nine be. E moodwing, a chimpy pissi a, Lashi pitu uba shindi. Gala siganta eubri puma nasaship yadan jagu jambu yi. Lagong pai sang jang moha jinya biye. Tisha tata queen eubri puma lizen ni ya. Tia lo pulo yi tia swe sojin piti. Gala siganta eubri puma nasashidi. Lashi yata tu nai pai sanguin yadwa bi hu piatan jim hobi. Tia swe so yami tu nai. Pisidwe a queen ye machido jauna piatan jim piti. Toja mula yonga, dia lodi, sanjin lashi tajin pi, bashi a pieto meyahu soga, deja da da queen, aubri boma laser nidwing, a jomo in the pi, swezo do a mugo bala chima, madi hum so nine bi. E. U. Kango, siyenin doga bala di, shenega jetia damadi.